ရွှေဖန်ရဲ့တရားချစ်ခင်ဒူရော်ဇင်ပေါင်းတို့ခင်ဗျာခုချင်းအားစပြီးဓမ္မဒူဒဒေါက်တာအရှင်စီကိနဟောကြားတော်မူတော့ဘဝဖြောင့်ချောင်းတစီတစောင်းတရားတော်အပိုင်း85တရားတော်ကိုနာကြားတော်မှာဖြစ်ပါတယ်ခင်ဗျာဘဝဖြောင့်ချောင်းတစီတစောင်းနဲ့ပြောပြောလာခဲ့တာအဲကို့အထင်နဲ့ကိုတော့ဒါလေးတွေကဒီလိုသွားရင်ဖြောင့်မယ်ဒီလိုသွားရင်ဖြောင့်မယ်လို့ဒီလိုအထင်နဲ့ရှောက်ခဲ့တာပါခုလိုအခြေအနေရောက်လာလို့ဖြောင့်လာတယ်လို့ပြောလဲရတာပေါ့လေဒါမဲ့ဒီလိုပဲခုလိုလူတွေကအများကြီးပါပဲဖြောင့်အောင်လုပ်ရင်းလုပ်ရင်းနဲ့ပဲအဲဘဝမှာမဖြောင့်တဲ့သူတွေလည်းရှိတာအဲတခုတော့ရှိတယ်ဘဝဖြောင့်နေမဖြောင့်တာကိုဘယ်လိုပေးတာနဲ့တိုင်းတယ်လေကြီးပွားမယ်ချမ်းသာမယ်ပြည့်စုံမယ်ပညာတတ်မယ်ရာထူးကြီးမယ်ဘာညာပေါ့လေအဲ့ဒီအကျိုးပေးတွေပြည့်စုံတာမျိုးကိုကိုယ့်ဘဝကိုဖြောင်းတယ်လို့ပြောတာတမျိုးအဲဘာသာရေးဘက်ကပြောရင်တော့အကုသိုလ်မလုပ်ဖ ೇನೆ ကုသိုလ်တွေလုပ်မကောင်းတာမလုပ်ဖ ೇನೆ ကောင်းတာတွေလုပ်ပြီးတော့ကိုယ်စိတ်ကကိုယ်အကြောင်းကိုပြန်တွေးတိုင်းတွေးတိုင်းစိတ်အေးနေတာဘယ်ဘဝဖြောင်းတယ်မျိုးလဲတွေ့တာပေါ့ဒါမှလည်းခက်တော်လည်းခက်သားပဲဒီစကားပြောရတာကအိုဒီ16 19 18 19 20အစိတ်တွေကြတော့ဟုတ်အကုသိုလ်မလုပ်နဲ့ကုသိုလ်လုပ်ကိုကကိုတွေးလိုက်တိုင်းစိတ်အေးဖို့အရေးကြီးတာပါအဲ့ဒါမှဘဝဖြောင့်တာလို့ပြောဘယ်လက်ခံမှာပတ်စံရှိမှသူတို့ကစိတ်အေးမယ်လို့ထင်တာယာရုရှိမှစိတ်အေးမယ်လို့ထင်တာအပေါင်းအသင်းဆက်မှစိတ်အေးမယ်လို့ထင်တာအဲ့လိုပဲထင်နေကြတာပဲလေဒါသူတို့အရွယ်နဲ့သူတို့ဟာနဲ့တော့ဟုတ်တာပါပဲဒါကလည်းပတ်ဝန်းကျင်ဟာရှိသေးတယ်အကြောင်းပြီးလို့အလုံးမလုံးရင်ကိုပဲအေယံပွားစီပွားစီလို့အလုံးလုံးပြန်တော့လည်းပဲကိုနဲ့သူနဲ့အကြောင်းတွေပဲတငယ်တည်းအမေသူကကိုထက်ယာတူးကြီးနေလို့ဒါတွေကြတော့လည်းစိတ်ပူသွားပြန်အဲ့ကြတော့ဒီပညာသင်ခဲ့တာကိုပဲကိုဘွားကြီးကမားတယ်လို့လို့အဲငွေရေးကြီးရေးစီးပွားရေးလူမှုရေးဒါတွေနဲ့ကိုတိုင်ပြီးတော့ဘဝဆိုတာကိုတမိုးဖြတ်ကြတာကိုအဲ့ဒါဒီပြည်စုံမှသာဘဝဖြောင့်နေလို့တွေ့ကြတာအများကဟေးတဲ့တော်ပါလားတဲ့အဆင်းရှိပါလားအများကချီးကျူးခံရမှာပဲကိုယ့်ဘဝကိုဖြောင့်နေလို့တွေ့ကြအဲ့ဒါတခုတော့ဖုံဖုံအနေနဲ့ကံကောင်းတယ်ပြောရအောင်ကံကောင်းတယ်လို့ပြောတာတည်းဖုံဖုံစိတ်နှလုံးသားကအဲ့ဒါတွေကိုသိကောင်းနေမှာမထည့်မထေကိုအလုံးလုံးရတာကိုပဲကိုကပျော်နေတာအလုံးလုံးတဲ့အခါမှာလည်းပဲစာလူပြောရင်တမအာဇီဝအလုံးလူလူပြောရင်တော့ကိုအကျိုးရှိဖို့ထက်အများအကျိုးရှိဖို့ကိုအဓိကထားလုပ်တာပေါ့ကိုအကျိုးရှိဖို့ထက်အများအကျိုးရှိဖို့ကိုအဓိကထားလုပ်တာမျိုးအဲအဲ့လိုမျိုးတွေဒါတော့ဘုံဘုံဘဝအကြောင်းပြန်ပြောတဲ့အခါမှာဘဝဖြောင်းမှုဖြောင်းမှုဆိုတာအလုတ်နဲ့ပဲအလုတ်လုတ်ခဲ့တာတွေကိုပဲပြန်ပြောတာများတယ်။အေးဘုံဘဝမှာအလုတ်ကတော့မျိုးစုံအောင်လုတ်ခဲ့ဘူးလေ။တချို့ကဆိုအနီးနားနေတဲ့သူတွေကဒီဘဝဖြောင်းတော့တစ်စီတစ်စောင်းနားထောင်ဘုံဘဝဟုတ်ရောဟုတ်ရဲ့လား။အေးရောအေးသေးရဲ့လား။ဒီအလုတ်ကြီးပဲလုတ်နေတာလားလို့ဟောသူတို့တန်တရားနဲ့တောင်ပြောကြတာလေခံရပါသေးတယ်။အခုခေတ်မှာလည်းပဲဖုံဖုံလိုအလုတ်လုတ်ခဲ့တဲ့လူငယ်တွေအများကြီးရှိမှာဖုံဖုံထက်ကိုအလုတ်လုတ်တဲ့သူတွေလည်းအများကြီးရှိမှာဒါပေမဲ့များသောအဖြစ်ကတော့အလုတ်လုတ်ကြတာကနည်းတယ်အလုတ်ဆိုရင်ကိုယ်နဲ့မဆိုင်အစားဆိုရင်ကိုယ်ပဲပိုင်အဲ့လိုမျိုးတွေကများတာဟိုသူများအဖြစ်ပြောတာမဟုတ်ဘူးလေဖုံဖုံတို့ငယ်တုန်းကကျတော့အလုတ်သာကိုယ်နဲ့ဆိုင်အစားဆိုရင်ကိစ္စမရှိဘူးကိုညီတွေညီမတွေအကိုတွေအမတွေဘယ်သူအစားဆိုတဲ့အဲ့အဲ့လိုမျိုးစိတ်ရှိခဲ့တာအဲဖုံဖုံအလုတ်လုတ်ခဲ့တဲ့အလုတ်ဒီတဲကတခုပြောရင်တော့ဖုံဖုံတို့အိမ်ကဆိုတာထက်အဖေရဲ့အမေရဲ့မိသားစုအဖေအကိုအဘရဲ့အမေအမအကြီးရဲ့အဘနဲ့အကြီးနဲ့မိသားစုသူတို့ကဒါလေးတယောက်ရှိတာဖုံဖုံတို့ညီကိုမောင်နှမများအဲဖုံဖုံတို့ကိုပဲသားသမီးတွေလို့ချစ်နေတာအဘကစီးပွားရေးဥဆောင်ဘာလိအမတ်ရမိတော့ဆိုကြက်မွေးတာ
ချက်တည်မွေးခဲ့ဘူးတယ်အေးချက်တည်မွေးခဲ့ဘူးတယ်ဆိုတော့အခုပဲဝန်သားစရာလဲစိတ်ကပေါ်လာတယ်လို့စိတ်မကောင်းစရာတွေပဲပေါ်လာချက်မွေးတယ်ဆို5 6កောင်10កောင်မဟုတ်ဘူးအကောင်ရာချီထောင်ချီမွေးတာ5 6 100 1000လောက်ဒီမွေးတယ်အခုဖုံဖုံတို့နေတဲ့အိမ်ကအရင်တော့ကချက်ချက်ကြက်ချံကြီးဖြစ်ခဲ့တယ်အပေါ်ကလူနေအောက်ကကြက်တွေထားတာအဲအဲ့လိုမျိုးဒါမှမဟုတ်ကြက်ချံကြီးပဲတတ်တတ်ဆောက်ပြီးနေသေးတယ်အဲ့ဒီရေစိမ့်ဖက်တရောပါရောပေါ့အေးဘုံဘုံတို့မွေးခဲ့တဲ့ကြက်တွေဦးစားကြက်တွေပေါ့လေဟမ်ရှိုင်းယားတို့လိုက်ခွန်တို့လိုက်ဆာဆက်တို့ဒီဘောနာမည်မှန်လားမမှန်လားတော့မလို့ငယ်ကလေးကလေးဘဝကလေးကခေါ်လာတာဟမ်ရှိုင်းယားလိုက်ခွန်လိုက်ဆာဆက်လေကွန်ဆိုတာငွေနာအဖြူနဲ့တကူလုံးအဖြူဟမ်ရှိုင်းနာဆိုတာရွှေနာတကူလုံးအနီရောင်ရွှေရောင်အဲ့လိုလိုက်ဆက်ဆက်ကြတော့ရစ်လိုဟာမျိုးအဖြူနဲ့အနဲ့နဲ့ရောနေအကောင်ကြီးတဲ့အကြီးတဲ့လေကွန်ကတော့သေးတယ်သူကဥလဲဘို့ဥလဲအေးပါအဲ့ဒီကျက်မွေးတဲ့အကြောင်းလေးနည်းနည်းပြောပြအောင်အဘလည်းအလုပ်တစ်ခုလုပ်ရင်ပြီးပြီရောမလို့ဒါပေမဲ့ तू ကဒီအလုပ်အဆင်ပြေပြီမပြေဟိုအလုပ်ပြောင်းဟိုအလုပ်ပြောင်းအဲ့လိုတွေတော့ပြောင်းတတ်တယ်အလုပ်ကိုလည်းစမ်းလုပ်ရင်းနဲ့ပြောင်းပြောင်းသွားချက်တည်မွေးတယ်ချက်မွေးတဲ့အခါမှာဝန်တန်ရတာလေးအရင်ပြောမယ်ချက်စာကျွေးတယ်ဆိုတာရှိတယ်အကြည့်တောင်းအကြည့်လောက်တာပေါ့လေဒါပေမဲ့သားတွေသမီးတွေကတော့ဖုံဖုံမဲ့အလုပ်များတယ်နဲ့တူပါတယ်တမင်လူတွေလည်းလောက်တော့လောက်မှာကိုเจ้าကိုတည်တဲ့ဖုံဖုံမဲ့အလုံများတယ်ဝါသနာလဲပါဒီချက်တီကိုချက်စာကျွေးတာရိုးရိုးဒီလိုကျွေးတာမဟုတ်ဘူးရော့စကွဲလေးပြစ်ချဟိုဘာရွာရွာချက်ကျွေးတယ်လို့ကျွေးလို့မရခုခေတ်တော့လဲချက်စာတောင်းလို့ဘာတို့အစာတောင်းနေငါးစာတောင်းနေရပေါ်လာတာပါဖုံဖုံတော့အဲ့လိုမဟုတ်စပပွဲတွေရှာတယ်စပပွဲတွေနောက်ပြီးတော့ဘဇွန်เจ้าဖွဲတယ်ဘဇွန်เจ้าမဆိုင်နေရလीဘဇွန်ကြောက်တွေပြတာအရင်တော့ဘဇွန်ကြောက်တွေအကောင်တွေအလုံးတွေကိုဒီလိုအခွန်လေးပါလေးပါရအခုအဲ့ဒါတွေပါစားနေကြပြီလူတွေကအဲ့လိုဘဇွန်ကြောက်တွေလည်းဟွာလုပ်တယ်ဟဲ့ဘဇွန်ကြောက်အမုံတွေကိုထောင်းရလေးတာဘုံဘုံတော့နောက်ကြက်ဥဥတဲ့အချိန်ကြရင်ကြက်ဥဥအောင်ဥတဲ့အခါမှာမောင်လို့ဆိုလို့ရောက်သွားတယ်ရောက်သွားတော့သာမြေကမ်းပေးတွေ့ဘူးမှမြေကမ်းပေးနေမှတွေ့ဘူးတာပါဟိုကနုကမာကောင်တွေလို့လေရင်ဘတ်တစ်ခုအပ်ထားတာရောက်သွားအဲ့ဒီရောက်သွားတယ်ကိုလိုက်ရှာတာဟိုးရေစက်ကန်းစက်ရေကျသွားပြီဆိုအိုင်နေအင်းနေလဲလိုက်ရှာအခွန်တီတီပြီးအခွန်နေဆုံးနေတာလည်းရှိတယ်ထို့ဘူးအကုသူဘာထည့်ပြောရင်ရှင်းနေတဲ့ဟာတွေဘာဘုံဘုံတို့ဖန်ငယ်ရလားထည့်ရအသားတွေအချက်စားကြတာခုခုမှပြန်တွေးရင်စိတ်မကောင်းတာအားရတယ်အဲ့ရောက်သွားတယ်အာဒီလိုပြောလိုက်လို့လည်းသွားဖန်ပြီးစားမနေကြနဲ့ဟိုစကိုင်းဟာတွေကအဲ့ဒီအခွန်ကိုထောင်းရတာဘုံဘုံတို့ဟိုမောင်ကြီးတွေနဲ့ထောင်းပြီးအမုံလေးတွေလောက်ရတာဒီဒီရောက်သွားခွန်တွေသိပါဘူးအဘဘယ်ကနီးပညာတွေဘယ်သူပြောလို့လဲမသိဘူးအဲ့ဒီအခွန်တွေထည့်ပြီးကျဲဥကမာတယ်တဲ့ဒီလိုကျဲဥချရတာနဲ့တလုံးမတလုံးချမကွဲတော့ဘူးပေါ့အဲ့ဒါတွေလည်းထောင်းလိုက်ရတာကျဆာကျွေးတာလေးပြောပြဒီတိုင်းကျွေးလို့ပြန်ကျဆာဘာကျွေးရလဲဆိုရင်ဘုံဘုံတို့ဆက်လက်ရွက်အခုဒီမှာဆုံးဖုံးပေးတဲ့အခါမှာတို့စီရတယ်ငပိရတို့စီရလောက်လာဆလတ်ရွက်တွေ့ရင်လေအဲ့ကြက်မွေးတာပြန်ပြန်မြင်တယ်ဆလတ်ရွက်တွေသွားဝယ်ရတယ်တချို့ကအိုးအရင်တုန်းကလေဖုံဖုံးတို့ငယ်တုန်းကဆိုဆလတ်ရွက်ကြီးတွေအကြီးကြီးအကားကြီးတွေဒီအပေါ်ရန်တစ်ခုနှစ်ခုလောက်နည်းနည်းလေးအညိုဆက်လေးအမဲဆက်လေးပါရင်ဖယ်ပြစ်တာအဲ့ဒါမျိုးဖယ်ပြစ်ထားတယ်လို့သွားဝယ်ရတာဟိုစကိုင်းစည်းထဲမှာဘင်းလေးတောက်တက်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 နဲ့သွားဒါမှမဟုတ်ရင်အဲ့ဒီဈေးဝယ်တဲ့လူကဝယ်ရလားဘာလို့လဲဆိုအဲ့ဆလတ်ရွက်တွေကိုဆင်းရတာနားလေအောင်ပြောဆလတ်ရွက်တော့ကဲဖွဲမုံထည့်ရတယ်ဆံဖွဲမုံပြီးတော့ပဇွန်ကြောက်ဆွဲဖွဲမုံထည့်ရတယ်ဒီခေတ်ကျွေးတာတော့ဘလို့ကျွေးတာလဲမသိဘူးလေဖုံဖုံတို့ကြက်မွေးတုန်းကကိုယ်တိုင်လှုပ်ခက်လို့ကျွေးရတာဆလတ်ရွက်တွေကိုဆင်းရတာအကုန်လုံးပြီးတဲ့နေရတာအဲ့ရောက်သွားမုံလေနေပြီးတော့လက်ကပွားနေတာဟိုးနေထားတယ်ကမြည်ကြည့်ရတာကြက်မစားခင်ဖုံဖုံစားတယ်တအားကောင်းနေဘုဆုံးကြောင့်လဲပါတာဟု
အဲ့လိုကျွေးလာခဲ့တယ်ခရူးဆိုင်တယ်ဘုံကအိုးချက်ကလေးတွေဆိုရေအုပ်ဆောင်လေးတွေနဲ့ရေလေးတွေထွက်အဲ့ဒါလေးတွေကိုနှုတ်သီးပါ냐ချက်ဥဥတာကိုခရူးဆိုင်တယ်ချက်ရေတိုက်တာကိုခရူးဆိုင်တယ်အမေချက်ချံကဘဲတွေသာကြောင်းတာမြင်မှုမှာလေဘဲတွေကိုဘဲချံကမင်းလဲဆိုလွတ်ပေးလိုက်ရောချောင်းယုံမြောင်းယူသွားခိုင်းတာကျက်လေအဲ့လိုကြောင်းသွားတယ်ကျက်ချံကြီးဖွင့်ဖွင့်ပြီးတော့ကြောင်းအဲဖုံဖုံကဘလို့ခေါ်မလဲဒီကျက်မွေးတာနဲ့ပတ်သက်ကျန်တဲ့ညီကူမောင်နှမတွေလည်းဝေယဝဆလုံးမှာပါပဲအလုပ်ကိုဖုံဖုံကကွက်ကိုပို့လုတ်တယ်လို့သိတယ်ပို့လုတ်တယ်လို့သိတယ်အိုးကျက်ဆိုရင်ဘသူခေါ်မလဲအထီးခေါ်မလားအမခေါ်မလားအမတန်ပေးရမလားအထီးတန်ပေးရမလားဖုံဖုံကကြွားနေအဲအဲအဲ့လိုအဲ့လိုအဲ့လိုဟာလေးတွေပေါ့အဲ့လိုလုတ်တယ်ကြက်တွေဖုံဖုံစကားအကုန်နားထောင်တယ်လှုပ်ပေးလိုက်သူကပျော်ရှောက်သွားအညောင်းပြေးပြန်ဝင်တော့မယ်ဆိုခေါင်းဆောင်တစ်ကောင်းနှစ်ကောင်းတော့မောင်းသွင်းတယ်အကုန်လုံးဝင်ကုန်ဘဲเจ้าနာတွေ့ဘူးမှာပေါ့အဲအဲ့လိုမျိုးကိုအဒီကြည့်ကြက်မွေးတာလေကြက်တွေနဲ့ယင်ပါခဲ့တယ်ပေါ့ဟိုအလုတ်တစ်ခုကိုဖုံဖုံပြောချင်တာကအလုတ်တစ်ခုကိုတေချာလုတ်တယ်အစာလေးတေချာကျွေးတယ်အာဥလဲဥလဲထွက်တယ်တထောင်ကို400ဥကမလွယ်ဘူးဖုံဖုံတို့အလို့ကျွေးတော့တထောင်ကို900လောက်ဥတယ်တရားဟုတ်80နှုံးလောက်ဥတယ်တလက်ကြစီလည်းဥတာလည်းရှိတာပေါ့နေ့တိုင်းတော့ချက်ကဘယ်ဥမှနားရရက်လည်းရှိတာပေါ့ဒါပေမဲ့အဲ့လောက်ထိဥတယ်အဲဖုံဖုံဆိုလိုချင်တာကဘယ်အသက်ရွယ်ရှိဦးမှာ9တန်း6တန်း9တန်း10တန်းပေါ့ဒီရွယ်ပဲရှိနေတာချက်မွေးတဲ့ရွယ်တေချာအလုတ်လုတ်ပါတယ်အလုတ်တစ်ခုကိုအလုတ်တစ်ခုရဲ့လို့တန်ဖိုးထားပြီးလုတ်ရင်ပြန်ပြောရင်ဝန်တာစရာပါဒီကြက်တွေတောင်ကိုစကားနားထောင်ကိုလည်းကြက်တွေစကားနားထောင်ကြက်တန်နားထောင်တာနဲ့ရေကုန်းနေပြီဆိုတာသိတယ်ကြက်တန်နားထောင်တာနဲ့အစာတောင်းနေပြီဆိုတာသိတယ်သူတို့អော်နေတဲ့အတအနောက်ဒီဘုံဘုံကဂယူးဆိုင်တယ်အေးဒါပါမယ်လို့စိတ်မကောင်းစရာတွေအများကြီးဟိုအရင်တခါကြက်တွေအရင်တခါပြောဘူးပါသေးတယ်ကြက်နာကြတော့တာနီးကယူမဆိုင်လို့ညာကြီးတယောက်ကလာပို့တယ်ကျက်သေးသေးတွေလာပို့တယ်ကျက်နာလေးကုကုပြောတယ်အဘမယူနဲ့ဆိုအာနာပြီးယူလိုက်တာဒါအဲ့ဒီတုန်းကလည်းအာနာလို့တစ်ချက်လက်ခံလိုက်တာနဲ့ကျက်တွေအဲ့900 800ကိုကကုံတော့သေးတာ3ရက်လောက်နဲ့အကုန်သေးတာကျက်နာကြတာအဲ့ဒါလေးပြောခဲ့ဘူးလေအခုဟာကအတိညာနဲလို့ကျက်သေးသွားတဲ့အရင်တခါပြောတာတည်းဆိုးတယ်ဘလို့ရုံဆိုရင်ဖုံဖုံတို့ကကြက်ဆိုကြက်ဥကိုကိုတိုင်ဖောက်တာကြက်ဥဥ50တရာလောက်ဆန်းတယ်ကြက်ဥဖောက်ဆက်လောက်ထားတယ်ကြက်ကလေးတွေကိုကကိုဖောက်တယ်ကိုကကိုမွေးတယ်ဘလောက်ထိကြွန့်ကျင်လာကြက်ဥကြည့်လိုက်တာနဲ့ဒီလိုထောင်ကြည့်လိုက်တာပထမတော့မီးဘေးထောင်ကြည့်လိုက်ဒါအကောင်ပေါက်မယ်ဟာနောက်ကြတော့အဲ့လိုကိုထောင်ကြည့်စရာမလိုကြက်ဥမြင်လိုက်တာနဲ့ဒါဖယ်လိုက်ဒါအကောင်ပေါက်မှာပေါ့အာဒါအကောင်ပေါက်မှာအဲ့လိုထိကြွန့်ကျင်လာကျုပ်ဖောက်ဆက်နဲ့ဖုံဖုံသားတရားဖောက်ကတော့တရားလုံးအကောင်ပေါက်တယ်ဖုံဖုံသားကျုပ်ယူရလို့အဲကျုပ်ဖောက်ဆက်အကြောင်းလဲနောက်ကြကြုံရင်ပြောပြပါဦးတခုတော့ရှိတယ်မကျွမ်းကျင်ခင်တုန်းကအထီးပေါက်မဲ့ဥမှန်းမသိအမှန်ပေါက်မဲ့ဥမှန်းမသိဘူးမသိတော့အကုန်လုံးဒီတိုင်းထဲတာပေါ့ခက်တော့လဲခက်သားပဲကျုပ်ဆိုတာလဲပေါက်အထီးလဲပေါက်မှာအမှလဲပေါက်ဒါပေမဲ့ကျက်အကောင်အမ50မှာမှကျက်ဖတ်တကောင်လောက်ထားကျက်အကောင်30မှာမှကျက်ဖတ်တကောင်လောက်ထားဒီလိုအရွယ်ရောက်လာပြီကျက်တွေအရွယ်ရောက်လာပြီဆိုတော့မတန်းမကနေပြီးကြောလာလို့ဥတော့မယ်ဆိုရင်ကျက်ဖတ်တွေများရင်အစာကျွေးရတာပဲများတယ်လीကျက်ဥကဘာမှမထူဘူးလीပြန်တော့မပြောချင်ဘူးခွေဖုံဖုံလုတ်ခဲ့ရတဲ့အာကုတို့အဲ့ဒီအချိန်ကြာရင်လीကျက်လာဝယ်ကြကျက်သားဆိုင်နေရအဲ့ဒါတော့အဘခေါ်တာပါအဲ့ဒါတော့လူကြီးတွေခေါ်တာပါလာဝင်သက်မင်မန်သိရတာနဲ့ကိုမွေးထားတဲ့ကြက်တွေခုခုဖမ်းပေးရတာအထီးတွေပဲလိုက်ဖမ်းတာသိပြီသူတို့သိပြီတနာစရာကောင်းတာကြားဘူးမှာပေါ့ဟိုနွားကြီးတွေတေကန်နီးဟိုနွားတက်ယုံဆိုရင်မျက်ရည်ကျတယ်ကြိတ်မျက်ရည်ကျတယ်တောင်ပြောချင်တာခုလူကြီးမျက်ရည်ကျတော့မိုင်းကုန်ရတာဒီရွယ်ရောက်လို့ဖုံဖုံလာပြီးဆိုဖမ်းရတော့မလို့ကိုလည်းစိတ်မကောင်းဘူးလေကိုစိတ်မကောင်းရင်သူတို့လည်းစိတ်မကောင်းဘူးမဖမ်းလို့လည်းမဖြစ်ဘူးဖမ်းရတာအဲ့ထက်မှအားကောင်းမောင်းတာ9កောင်လောက်ပဲထားခဲ့ရတော့တာအထီးက10កောင်လောက်ပဲထားခဲ့ရတာ
ကျန်တဲ့အကောင်တရားနေရအလဲတာဘုတော်ဘာကြီးမပြောတော့ဘူးကွာအဲ့ဒါတွေမပြောတော့ကိုကိုတိုင်းဦးလေးရနေပြီးတော့အကောင်ဖြစ်အောင်ဖောက်ခရရတဲ့ချက်ကိုကိုတိုင်းအစာတွေကိုနေပြီးတော့ကျွေးခရရတဲ့ချက်ကိုကိုတိုင်းပတ်စံလိုခြင်းလို့ပတ်စံလိုခြင်းလို့ထက်သူတို့ရှိနေအစာပဲကုန်နေကျဲဦးကတော့မရနိုင်ဝင်ဝင်မဝင်ဘူးပေါ့လောကသဘောဘက်ကပြောရင်ငွေလိုခြင်းလို့ရောင်းထုတ်တာဒါမှမဟုတ်ငွေအပူမကုန်ခြင်းလို့ရောင်းထုတ်တာဆံလေးတွေထည့်ကျွေးတယ်ဆံတော့မကျွေးပါဘူးလေသို့တော့ကျက်စာကိုသေချာလှုပ်ကျွေးတာဆံကုန်မြေလေးဆိုတာအဲ့ဒီကလေးကဘုံဘုံကသဘောပေါက်လာတာကြည်စမ်းဒီချက်ဒီဟာတစ်ဖက်ကပြောရင်လည်းကိုစည်းဝါးရေးကြောင့်ကိုလောဘကြောင့်တတ်ရတာမျိုးကိုတော့မတတ်ဘူးလေတတ်တဲ့စီရောင်းကုန်တာဘာတူးမှာတစ်ဖက်ကကြတော့လေဆံကုန်မြေလေးဖြစ်သွားပြီကျစားကျွေးဆန်နေကျွေးဆန်ကုန်တာပေါ့ခြံထဲမှာမြည်ကြည့်လေးတာပေါ့အဲ့ဒါလေးသွားပြီးတော့ကျစားတကယ်ကျွေးရတော့ကပြုစုစောင့်ရှောက်ရတော့ကဝန်တာခဲ့တယ်လို့အဲ့ဒီကျက်ဖမ်းပြီးပို့ရရင်တအားစိတ်မကောင်းဖြစ်တာခုပြန်ပြောလဲစိတ်မကောင်းဖြစ်တယ်ကြည်စမ်းကြည်စရာပြောရင်ဒီကျက်ဖားတွေအကုန်လုံးအစိုးကြီးကတည်းကကျက်မတွေဖြစ်လိုက်ပြီးရောကွာအစိုးကြီးကတည်းဥပောက်အောင်လုပ်လိုက်ပြီးရောကွာလို့အခုအသုံးမကျတော့ဒါပေမဲ့တခြားနေရာမှာကြက်ဖလိုလို့ဆိုရင်တော့အသုံးကျရင်ကျမယ်ဒီမှာအသုံးမကျတော့ဆန်းကုန်မြေလေးဖြစ်သွားအဲ့ဒီမှာတင်ဖုံဖုံကစဉ်းစားတယ်ဒီ6တန်း9တန်း8တန်း9တန်းအရွယ်နော်ဒီကြက်မွေးတဲ့အရွယ်မှာငါရောဆန်းကုန်မြေလေးဖြစ်ခံမှာလားဒီပြိဿဒီအတိုင်းဝိုင်းမှာအပူအဖြစ်ခံမှာလားအဲ့ဒါစိတ်แท้ဖြစ်မိတယ်အဲ့ဒါကိုဘဝဖြောင်းချောင်းလို့ပြောရင်လည်းဒါဘဝဖြောင်းချောင်းပေါ့ငါကို6တောင်းချောင်းဆွဲပြီးတော့တတ်မဲ့ထဲထဲ့တာမျိုးငါခံပါလားတော်သူလောဘကြောင့်ဘာကြောင့်ညာကြောင့်စီးပွားရေးကြောင့်နေစေခေါင်းနဲ့မထဲဘူးဆံကုန်မြေလေးဖြစ်ရင်အသက်ခံရမှာပဲငါအိမ်မှာရောငါဆံကုန်မြေလေးဖြစ်နေပြီလားဒီဆံကုန်မြေလေးဆိုတာလူကိုပြောတာတဲ့ကြက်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 ကလေးကဖုံဖုံကတိခဲ့တာငါဘဝမှာတော့ငါဆံကုန်ဖြီလေးမြေလေးအဖြစ်မခံနိုင်ဘူး။ဒါပြန်ပါလို့မှာ။ရောက်တဲ့အရက်ရောက်တဲ့နေရာမှာအကျိုးဖြစ်ဖို့ပဲအရေးကြီးတော့လား။ကျဖကျမဒါလို့ပြောရင်သိပါတယ်ဒါကြီးသိမပြောချင်တော့အဲ့တော့ကိုယ့်ကိုယ်ဆံကုန်မြေလေးအဖြစ်ခံမလား။ဒီကျက်ချံကကျက်ဒီ1000လောက်ရှိတယ်ကျက်ချံကကျက်ဒီ900လောက်ရှိတယ်အဲ့ဒီမှာဆံကုန်မြေလေးဆိုရင်ဘယ်ကြက်ချံမွေးတဲ့ပိုင်ရှင်ကမှမထားတယ်။ဒါမြကိုမိသားစုမှာရောအမေရဲ့အဖေရဲ့ကိုရဲ့ညီရဲ့ညီမတွေရောကိုဆံကုန်မြေလေးဖြစ်ခံမှာလား။ကိုညီတွေညီမတွေကိုရေမိုးချိုးပြီးတဲ့ထမင်းချက်ကျွေးတဲ့ပြုစုတဲ့ဘယ်တော့မှဆံကုန်မြေလေးဖြစ်မှာလဲ။ကိုရှိလို့တော်သေးတာပေါ့ကိုရှိလို့တော်သေးတာပေါ့ဆိုတာမျိုးကိုကိုကိုတန်ဖိုးထားတဲ့အတိုင်းဝိုင်းဖြစ်အောင်ပဲစူးစမ်းခြင်းလေးပေါ့တာ။ကိုအိမ်မှာနေတာတောင်မှနော်။ဒီအဖေဒီအမေကမွေးထားတာတောင်ကိုဆံကုန်ပြင်းလေးဖြင့်နေခြင်းစိတ်ကိုမရှိဘူး။ဒါကြောင့်မို့ဖုံဖုံဘဝမှာဘဝဖြောင်းအောင်ဆိုရင်ဆံကုန်မြေလေးအဖြစ်မခံ။အဲဒီအစည်းဝေးတက်ခုခုခုကြီးကြဲကြဲပြောတော့ဒီအစည်းဝေးတက်မယ်တက်မယ်မတက်ဘူးဆိုရင်တက်တယ်မတက်တယ်ကိုဘာမှဖြစ်မယ်ဆိုရင်တက်တယ်။ကိုဘာမှအခမ်းအနားတင့်တယ်မယ်ဆိုရင်တက်တယ်။နှုံးမရင်ကိုကငုတ်တုတ်ထိုင်ပြီးတော့ဟိုပုတ်ဖြည့်ပတ်ဖြည့်ဟိုဖြည့်ဆွက်ယုံလေးတက်တက်လောက်ဆိုရင်တော့ဖုံဖုံသိပ်ဝါဒနာမပါအချင်းကတအားအရေးကြီးတာအလုတ်လုံနေဘဝအရေးကြီးတာအဲ့ဒီကြက်မွေးကြတာကြည့်ပြီးတော့ငါဘဝကိုငါဘယ်တော့မှဆံကုန်မြေလေးဖြစ်မခံဘူးဘယ်နေရာရောက်ရောက်ငါ့ကိုတံပိုးထားတာမျိုးဘယ်နေရာရောက်ရောက်ငါ့ကိုဂယုစိုက်ခံနေတာမဟုတ်ဘူးလေကို့ကြောင့်အများအကျိုးရှိတာမျိုးပဲကို့လုံနေရင်ခြေတော်နှချောင်းဆွဲပြီးတော့ကြက်သက်သမားစီအပို့မခံရအောင်အဲ့ဒါကြောင့်မို့မေးကြည့်အဖေမရှိအမေမရှိတော့ပေမဲ့အဖေမေးကြည့်လိုက်ဆွေတွေမျိုးတွေကိုမေးကြည့်လိုက်ဖုံဖုံအိမ်မှာဖုံဖုံဘယ်တော့မှဆံကုန်မြေလေးအဖြစ်မခံအခုထိဖုံဖုံအတိုင်းဝိုင်းမှာဖုံဖုံဆံကုန်မြေလေးအဖြစ်မခံအလုတ်ပဲလုတ်တယ်စူးစားတယ်ဘယ်လုတ်ဖြစ်ဖြစ်လုတ်တယ်အလုတ်လုတ်ရရင်ပြီးတော့ဘာလို့အလုတ်တွေလုတ်တာတော့ဆိုရင်ဆံကုန်မြေလေးအဖြစ်မခံရင်
ဘာလို့ဆန်ကုန်မြေလေးအဖြစ်မခံကျင်လားကြိချောင်းနှစ်ချောင်းဆွဲပြီးတော့လေကိုဦးကဖောက်ပြီးကိုမွေးထားတဲ့ကိုသားသမီးဒီကြက်ကြီးတောင်မှဆန်ကုန်မြေလေးဖြစ်အသက်ခံရတာဟုတ်အဲ့ဒါဖုံမုံရဲ့ဘဝအတွေ့အကြုံမှာရခဲ့တဲ့ဘဝဖြောင်ချောင်းလေးတစ်ခုပဲဒီအသည့်လေးရှိတာပါဆန်ကုန်မြေလေးအဖြစ်မခံမှနဲ့ကိုချောင်းနှစ်ချောင်းဆွဲပြီးတော့ခြံထဲရအိမ်ထဲရနေအထုံးမခံမှနဲ့ကိုကစွန့်နိုင်သမျှအများအကျိုးရှိအောင်လုပ်ပြီးဆန်ကုန်မြေလေးဘဝကလွတ်ပါတယ်အဲ့လိုလွတ်သွားရင်ကိုဘဝဖြောင်းနေခေါ်တာပေါ့ဘဝဖြောင်းအောင်အတ္တိတရားတွေတူကြိုးစားနိုင်တဲ့ဖြင့်ဘဝဖြောင်းမြောင်းတဲ့လူရခီးရောက်အောင်မြင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း